ငယ်စဉ်မှစ၍ရိုးသားကြိုးစားသူဖြစ်ပါမိခင်ကြီးကိုလှုပ်ကြွေးပြုစုခဲ့သူဖြစ်ပါယရနာသုံးပါးကိုဥထိတ်ထား၍အမျိုးဘာသာသာသနာအကျိုးထမ်းဆောင်ခဲ့သူဖြစ်ပါဤမှန်ကန်သောတစ္ဆာစကားကြောင့်ဖျားတပည့်တော်ဗတ်သိမ်းသည်ရှင်တေးကဲ့သို့ရဲရင်ရပါလို့စင်ကဲ့သို့ကြန့်ခံရပါလို့ရံမြင်းကဲ့သို့လင်းမြန်တွက်လက်ရပါလို့သမင်ကဲ့သို့ရင်ကျေးတိမ်မွေ့ရပါလို့ငါကဲ့သို့နှုတ်လုံရပါလို့ဤကဲ့သို့အားငါးပါးနှင့်ပြည့်စုံသောပြင်စယူပကဲ့သို့ခေါ်အားတတ္တိနှင့်ပြည့်စုံပြီးမိမိအားစော်ကားသူများကိုရန်တုတ်ပြန်နိုင်သောကိုဖြစ်ရပါလို့မတရားသောလောကကြီးကိုတရားသောနည်းဖြင့်အနိုင်ရပါလို့ဆင်းရဲသူဆင်းရဲသားများအားကူညီနိုင်သောကိုဖြစ်ရပါလို့ရှင်ဗျာကျွန်တော်တို့မေလာမင်းနေနိုင်မယ်တာရုပါဗျာတာရုကျွန်တော်တို့ဒုက္ခကိုဤရဲ့ကူညီတာကိုပြောသမျှအောင်ထုံးသမျှပြီးတို့ရခီးရောက်ကြရင်ရောတိကတထေးကြီးပမာဏမြန်ဖြစ်ကြပါစေဗျာ